main sponsor ဖြစ်ပါဝင်ဖြစ်တာတော့ကျွန်တော်တို့ lucky diamonds မြန်မာဟို noter yangon max hotel နဲ့အဓိက organizer my dream မှာ chairman ဦးတန်းနိုင်ရနေပြီးတော့ယုံကြည်နေလက်တွဲပြီးတော့ကမ်းလှမ်းတဲ့အတွက်ကျွန်တော်တို့လက်တွဲဖြစ်သွားတာဖြစ်ပါတယ်ခင်ဗျာ idea ပေါ့နော် idea ကတော့ဘယ်လိုပြောရမလဲဆိုရင်ကျွန်တော်တို့က lucky diamond ကထုတ်ကုန် product တွေကိုလည်းကိုယ်ပိုင် designer တွေနဲ့ကျွန်တော်တို့ဖန်တီးရွေးချယ်ထုတ်လုပ်ထားသလိုကျွန်တော်တို့ရဲ့ဟိုကိုယ်ပိုင် designer တွေနဲ့ဒီထုတ်ကုန်တွေကိုလည်းထုတ်လုပ်သလိုကိုယ်ပိုင် idea တွေနဲ့ဘယ်လိုပြောမလဲမယိုးတော့မယိုးနိုင်အောင်ပေါ့နော်တစ်ခေါက်နဲ့တစ်ခေါက်မထက်အောင်ပေါ့နော်ပြီးခဲ့တဲ့ကျွန်တော်တို့Pan Pacific ပွဲတော်ဆိုရင်ကျွန်တော် state sale မရှိခဲ့ဘူးအခုကျွန်တော်တို့ဒီပွဲမှာဆိုရင်ပွဲကဘယ်လိုပြောမလဲဆိုရင်နှခါထက်သွားရင် idea တစ်ခုတည်းဆိုရင်အဆင်မပြေဘူးအဲ့တော့ idea မတူအောင်ကျွန်တော်မတူညီတဲ့ idea တွေနဲ့ကျွန်တော်ဒီပွဲမှာseason တစ်ဆက်မှုလေးတွေကထူးခြားခံနာပြီးတော့အောင်မြင်အောင်ကျွန်တော်အနေနဲ့စူးစမ်းပြီးဆောင်ရွက်ထားတဲ့ဒီ season လေးပဲဖြစ်ပါတယ်ခင်ဗျာ။အမှန်တော့ဒီရင်ပွဲ design တွေနဲ့မတူ design လုံးဝအသစ်တွေအဲ့ဒီဟာကိုမတူအောင်နဲ့လုပ်ရတာအချိန်ကလည်းအချိန်ကလည်းတိတ်ပြီးတော့လေမရှိဘူး။ဒါပေမဲ့လည်းဟိုဟာဒီပွား designer တွေရောဒီပွားလုံးထုတ်သွားပါဘူး။အကျိုးတူပေါ့နော်။ဟိုမူကြီးကအရန်ဟိုပန်ဖို့ပြီးရပေါ့နော်။အရန်ဟိုဟာဖြစ်တော့ဟိုမူအချိန်တိုအတွင်းမှာဒီလို design မတူတဲ့ design တွေကိုညီညီတဲ့ design တွေဟိုထုတ်လုပ်နိုင်တာပေါ့။ซีซั่นนี้เนี่ยတော့ဒီပွဲမှာရွေးချယ်ဝယ်ယူတဲ့လာရောက်ပြီးတော့အဓိကကျွန်တော်ပြောချင်တာကတော့ဒီမကြာခင်မှာလဲကျွန်တော်တို့ကဝါချ်တော့လာဆောင်မဲ့မင်္ဂလာမောင်မဲ့ဇနီးမောင်နှံတွေအတွက်ကျွန်တော်တို့เนี่ยအတူတူပေါ့เนาะဒီ organizer တွေကနေပြီးတော့ sponsor ပေးထားတဲ့ကျွန်တော်တို့เนี่ยအတူတူကလက်တွဲပြီးတော့လုပ်နေတဲ့gold sponsor diamond sponsor sadi sponsor ပေးထားတဲ့ sponsor ရယူထားတဲ့လူတွေလည်းအများကြီးရှိသလို exhibitor တွေလည်းအများကြီးရှိတယ်အဲ့တော့အဓိကတော့ဒီပွဲလေးอ่ะဆိုရင်တနင်္လာတည်းမှာဟိုမှာလောဝယန္တနာယူမလားလောဝယန္တနာကြည်မလားဝယ်မလားဒါမှမဟုတ်ရင်ကျွန်တော်တို့တခြားသောမင်္ဂလာဆောင်မဲ့ဇနီးမောင်နှံတွေအတွက်ပေါ့เนาะ one stop service အနေနဲ့ကာဂျီအနေအားထီးပေါ့เนาะအကုန်လုံးပေါ့เนาะအဲဒီတနင်္လာတည်းမှာရရှိနိုင်မှာဖြစ်တယ်လို့ကျွန်တော်အနေနဲ့သတင်းကောင်းပါပြစီ။နောက်ကျွန်တော်တို့ဘက်ကနေပြီးတော့လည်းဒီတော်တော်လေးကိုဒီပွဲအတွက်အချိန်ယူပြီးတော့ကျွန်တော်တို့တည်ချပြင်ဆင်ထားတာဖြစ်တဲ့အတွက်အကောင်းဆုံးရလဒ်တွေထွက်မယ်လို့ကျွန်တော်အနေနဲ့မျှော်လင့်ပါတယ်။နောက်ပြီးတော့အကောင်းဆုံးရလဒ်တွေကလည်းရှေ့မှာဘယ်လိုပြောမလဲဆိုရင်တွေ့ပြီးမြင်ပြီးနေကြပြီဖြစ်မှာပါ။ကျွန်တော်ဆိုင်မှာဆိုရင်လည်းပဲဒီနေရတာကာလမှာချိတ်ချိတ်တိုးပဲလုံးဝချိတ်ချိတ်တိုးဝယ်ယူသူတွေအများပြားလာရောက်ရွေးချယ်ပြီးတော့ဝယ်ယူခဲ့တယ်အဓိကကျွန်တော်ပြောချင်တာကတော့ဘာလဲဆိုတော့ယုံကြည်မှုပေါ့ကျွန်တော် lucky diamond မြန်မာကိုအချိန်တိုအတွင်းမှာယုံကြည်မှုတစ်ခုတည်းနဲ့လာတဲ့သူတွေဖြစ်တယ်အဲ့တော့ကျွန်တော်တို့စိန်ဆန်ရလဲပဲလက်ကားတိုင်ဖြစ်တယ်နှစ်20ကျော်လက်ကားပြီးရဲ့လက်ကားပြီးခဲ့တဲ့ရနာလောကမှာကျွန်တော်တို့ဆိုင်ရလဲပဲနာမည်တစ်လုံးနဲ့ယက်တီခဲ့တဲ့ဆိုင်ဒီဇိုင်းဖြစ်တာနဲ့အညီကျွန်တော်တို့အကောင်းဆုံးဝန်ဆောင်မှုတွေပေးတယ်ရွေးချယ်စရာတွေလည်းအမျိုးအစားပေါင်းကျွန်တော်ဆိုင်မှာဆိုရင် stock ဆဲမှာဆိုရင်ပစ္စည်းတွေအမျိုးအစားပေါင်းတောင်းနေချီပြီးရှိတယ်အရင်တော့ဆိုရင် 9,000 ကျော်ပဲရှိတယ်အခုဆိုရင်ကျွန်တော်ကပွဲတစ်ပွဲလုပ်ပြီးဆိုရင်မတူညီတဲ့ရွေးချယ်မှုတွေမတူညီတဲ့အမျိုးအစားတွေကိုရွေးချယ်ဝယ်ယူလို့ရအောင်ဆိုပြီးတော့ပွဲတစ်ပွဲလုပ်ရင်ကျွန်တော်အနေနဲ့ပြင်ဆင်ရတာတွေလည်းမလွယ်ပါဘူးအရင်းနှီးတွေလည်းအများကြီးကုန်တယ်ကျွန်တော် investment တွေအများကြီးလုပ်ထားတယ်ဒီရနာလုပ်ငန်းမှာပေါ့နော်အဓိကကျွန်တော်ပြောချင်တာကတော့ကျွန်တော်ကတော့ပြည်တွင်းမှာလည်းဆိုင်တွေဒီဇိုင်းပြီးဒီဇိုင်းဖွင့်မယ်ပြပမှာလည်းပဲကျွန်တော်ရန်နာဆိုင်တွေဒီဇိုင်းပြီးဒီဇိုင်းကျွန်တော်ဖွင့်နိုင်အောင်ကျွန်တော်စူးစမ်းနေတယ်အဲ့ဒီအတွက်ကျွန်တော်ရဲ့ stock မှာလည်းပဲပစ္စည်းတွေအလုံးအလောက်ပေါ့နော်ကျွန်တော်အနေနဲ့ရှိပါတယ်အဓိကကျွန်တော်ပြောချင်တာတော့ရွေးချယ်စရာအဆုံးဆုံးလေးလေးနဲ့တနင်္လာထဲမှာလာရောက်ပြီးတော့စအလယ်ဆုံးဝန်ဆောင်မှု service တွေကိုရယူနိုင်ပါတယ်လို့ကျွန်တော်အနေနဲ့ပြောကြပါရစေခင်ဗျာ